ကျွန်တော်လည်းအလူထက်သူကြောင့်လို့ကျွန်တော်တို့ပေါ့နော်အကုန်လုံးကြိုးစားနေကြပါတယ်ဘာသာဟိုပြည်သက်တံကိုလည်းနားထောင်ရတယ်အဖြစ်နိုင်မဖြစ်နိုင်ဆိုလည်းနားထောင်ရတယ်အဲ့ဒီမှာဖြစ်နိုင်ကြီးရှိတာကိုလည်းကျွန်တော်တို့ကတကယ်ကို highlight ဖြစ်အောင်လုပ်ပါပါတယ်ဒါဖန်တီးတာမဟုတ်ဘူးလေတကယ်လေသူတို့ကတကယ်ဒီလိုလေဟိုအခုရေးနေရတာအခါမှာပြည်သက်အတန်တွေကတော်တထထဖြစ်လို့ဆိုရှင်စာနာတစ်ခုလေးဖြစ်သွားမှာပါဟောစုရောထထထားရှိနေလားစုကနှစ်စုတူပါတယ်ခင်ဗျတိုးတယ်လို့ပြောပါတယ်အဲ့နှစ်စုတော့လည်းအကုန်ဒီပြည်နဲ့ကြည့်ကြတာပေါ့လေအပထမအမှုအကုန်ကြည့်ပြီးသွားပြီဗျအကုန်ကြည့်ပြီးသွားပြီဒါဒုတိယတော့ကြည့်တာပါဟုတ်ခမန်းကအဲ့လိုပြောရခဲ့ပြီပြောရခဲ့တယ်ဆိုတာကအကုန်ကောင်းတယ်အကုန်ကောင်းဘာလို့ပြေးရမှလဲမသိဘူးအကုန်မှုမပြေးချင်တာအကုန်လည်းတော်ကြတယ်ဆိုတော့တော်တော်ကိုကျွန်တော်တို့ချင်းချင်းကိုတိုင်ပင်လို့ရှိရင်ကိုအဲ့လိုလေဟိုမညီသေးဘူးပေါ့နော်တိုင်မင်းကိုမကြည့်သေးဘူးအဲ့ကူတဲ့သူ့တဲ့တရားတော့ဒါကတော့အများအားဖြစ်တာပါပဲဒါပေမဲ့အာတစ်ချိန်မှာတော့အကုန်ညီသွားလိမ့်မယ်ထင်တယ်ဘာလို့ဆိုတော့ကျွန်တော်တို့တည်ကျင်တဲ့ကားတွေဒါပြန်ကြည့်ခွင့်ရတာအင်းနေနေဟိုဘာပေါ့ကောင်းတဲ့ဘက်ကစူစူစစ်ကျင်ပါလေပွဲဟုတ်လေဘာလို့လဲဆိုတော့အကယ်မီပွဲကအာနိုင်ငံတော်အဆင့်မီပွဲဖြစ်တဲ့အတွက်ကြောင့်မလို့ကိုယ်ခန်းနာစီကျင်တယ်ဆူဂျူဒီဆိုလို့ရှိရင်လည်းအခုဟိုဆူဂျူဒီအတွက်ပေါ့နော်ပို့ပြီးတော့ခန်းနာသွားရလို့ကျွန်တော်ထင်ပါတယ်နေဖို့ဒီနေ့ရွေးတယ်သူတို့အစားဆိုအရင်တော့သူဟိုကလီးတွေလာပြန်ပြီးပြုတ်သွားသူပြန်ကြတာပေါ့နော်ဒါပေမဲ့သူတို့ဒီသူကသူတို့ရဲ့ဟိုစပြိုင်တဲ့ဟိုကသူတို့ဟာတွေဟိုအကုန်ရိုက်ထားမှရကူကြီးရှိရဆိုတော့ကပြန်ပြတဲ့အခါကျတော့သူတို့လေပြစ်သက်မြင်နေရမှာပါသူတို့လည်းပြန်စီကိုရမှာပါပြီးတော့ဟိုပြစ်သက်ဒီရဲ့မျိုးလုံးထဲမှာလည်းသူတို့အားလုံးကမစိမ့်တော့ဘူးပေါ့နော်ဒါပြစ်သက်ဘူဒင်းနဲ့သွားမယ်ဆိုပြစ်သက်ချစ်တဲ့သူကလည်းစင်မော်ရောက်တော့မှာပေါ့အဓိကတော့သူတို့ရဲ့တဲလက်ကောင်းကောင်းနဲ့အလုပ်ပေါ်မှာယူတာတူတာဘို့တို့ပါတယ်အဲအဲ့ဒါဆိုလို့ရှိရင်တော့စင်မော်ရောက်မှထင်တယ်ဒီနေ့ရှူဂျူဒီစပီးရွေးပါတယ်ကျွန်တော်တို့ကတော့အခုအဲ့ဒီယူတော့ကျွန်တော်မသွားပါဘူးဒီနေ့ပို့ရတော့ဒီနေ့ပို့တော့ကျွန်တော်ဒီကားကိုလာကြည့်တယ်လာကြည့်လို့ရှိရင်ကျွန်တော်အကယ်ဘီကားတွေတွေ့ကြည့်ပါမယ်ဗျအဲ့ဒါနှစ်နာရီခွဲလောက်မှပြောနှစ်ကားကြည့်ရရှူဂျူတို့ကဒီနေ့မရွေးပြုရှူဂျူတို့ကတော့ရွေးမဲ့ group တွေအများကြီးရှိပါတယ်ဒါကုညီကုမော်တော့မှတွေရွေးကြမှာပေါ့နော်အာပြီးတော့မှကျွန်တော်တို့က grand final လောက်မှပဲကျွန်တော်တို့ဝင်ပါမယ်ဗျ။ဟုတ်။အဲအဲ့ဒါကတော့ဒီစီစီရေးချယ်တဲ့အဖွဲ့ကနေပြီးတော့ပေးတာပါ။အာ Asian CEO နဲ့မဆိုင်ဘူး။အာမဆိုင်ဘူးဆိုပြီးဒီလေဒီအစည်းအဝေးကပဲသွားတာပေါ့လေ။အာဟိုပါပေါ့ title ပေးမှာပါ။ title ပေးမယ်နောက်တစ်ခုကသူက winner ရေလို့မဟုတ် winner ကတော့ယောက်ျားဆယောက်မိန်းမဆယောက်ကတော့ winner ကြီးပဲပေါ့နော်။တသက်ဟိုထူးထူးမျိုးဆွဲထုတ်တာမျိုးရှိဘူးပေါ့။အာဆယောက်စီရွေးမယ်ဒီအဲ့အဲ့တော့ဝင်နေပြီမနက်တိုက်တဲ့စုလေးတွေဆိုရမယ်ပြီးတော့သူတို့ပြောရလေစုမျိုးတော့တက်ချင်းမျိုးလို့ကျွန်တော်လည်းကြားပါတယ်ဒါတော့ကျွန်တော်တို့တက်ချင်းမျိုးအစည်းအဝေးကကျွန်တော်မတက်ဖြစ်ဘူးအဲ့တော့ဟိုအဆင်ပြေပါလိမ့်မယ်ဗျာချစ်စရာကောင်းပါလိမ့်မယ်ကျွန်တော်တို့ဒါကိုသဘောကျတယ်ကျွန်တော်အခုသိနေတယ်အကုန်လုံးမိတဲ့မိသားတွေအကုန်လုံးကျွန်တော်ကောင်းအောင်ပြပါတယ်တကယ်လို့မှားပြင်မိလည်းခွန်းလို့ပါအာကျွန်တော်တိတိလောက်ဖြေတာပေါ့လေအားလုံးကျေးဇူးတင်ပါတယ်